နေရောညာစီရောမင်္ဂလာပါကျွန်တော်ဟွာပါလဲအဖေအမရီညီမရီစာရီပဲမတော့ကစွဲမယ်မာတောင်းရမွေးကဖုန်းတော့မယူမင်းလို့တီချူပေါင်းတီချူပေါင်းမယူမယ်တီချူပေါင်းလေးနဲ့ပဲဖုန်းတော့ကမြင်တယ်မမွေးကမဘဲဦးလို့ရောရောရောတပကံရောဒီရောက်ဒီရာသီနေဘလောက်တဲ့ချေဘာလို့ကိုရဲ့ဘွားနဲ့ပဲပြောတော့မယ်နော်ဒေတာနဲ့ပဲအဲ့ယောက်ျားမာပါစွဲမယ်ရှင်ဆွဲပါသမီးတို့ငါတလောင်းနဲ့တနေ့ဝတားနဲ့ဆိုမကြည့်ရောကောင်းလိုက်တဲ့မုံရင်ကအတူလိုက်ရတယ်ဝင်းလေအန်တီဝင်းလိုက်ရရှင်တမီးတို့မှာမဟုတ်ချက်လေးထိုင်နေတယ်ငါဘာသာရုံတမီးနဲ့ကြည့်ပါဦးတမီးရောဝမ်းသားမှမသာဘာသာရေးမှာတလောက်စားတလောက်နာစားအရန်ကြအဲပူစင်းနမစားလာရောကားပြရယ်ဟောင်းလိုက်တာမဝင်းကဝင်းကဘာတွေ။အဲ့ဒီစေးပါဝရ။ဒီကနေကြကြရတော့။ကိုရီးယားလေးမစားမဆိုးလို့ချင်နေရ။နော်ဒီကောင်ငယ်လို့လည်းဟောင်းလေ။ဒါကငါတို့မိုက်တောင်းမအားသေးဘူး။အဲ့မှမပြောဖို့ပါဘူး။မတန်တော့လေ။ဟုတ်ကြည့်။ဘာပဲချင်းလာလား။ချင်းလာအမိုက်ပြီးမှတက်။အေးဘာပဲအတွင်းထားလိုက်ပါ။တော်တော်များများ။ဟင်းတို့ညီမ။မာမာတော့တယ်။စားရအောင်ပြလာရနော်။အရန်နေအရန်နေလှနေရအောင်အယောင်နဲ့အယောင်နဲ့မကြည့်တော့ဟုတ်ပြီနော်ကဲအနောက်ပြည်ကြည့်လိုက်ဘီငိုးမရှိဘူးတောက်စားသလိုလဲနော်ပြင်းမရှိတာအဲဘူတီနံပြန်ပေးဦးလေပြင်းနေတာလေအခုတည်းရှိပါတယ်မိလေးတွေပြောပါဦးရှိပါတယ်ရယူလိုက်တော့နားမေးတက်လို့အမေဆန္ဒပါကမင်းလည်းပါတယ်ဆန္ဒပါတာတက်လာဘာလို့နည်းနည်းလေးကြောင့်တိုက်ကျိုက်ကိုကြည့်မယ်လားအဲလဲဆိုးလေမေရောငါအဲ့လိုဆိုးတာလေအဲ့ကောင်ကအမေအမဟုတ်ဘူးငါပြောရင်အမေဆိုးတဲ့ရောအဲ့ရောမဟုတ်ဘူးလို့အဲ့ရောင်းကောင်းငမ်းကြုံအဲ့ဦးမမမမမငါဒီမိုင်မှာစားမယ်ဆိုတော့မင်းကြီးကိုပြောတာဒီတော့လည်းမစုံနဲ့နော်ခမင်းစားပြမယ်ငါပြည့်နေငါတလပ်နဲ့တင်းနေနေတယ်ဒီနေ့တော့ဒီမှာဒီလေးပြီးတော့လာမယူတော့လာနေလိုက်လားအာလူးကြီးတွေရတယ်။ဒီကဘာလဲ။ဆမ်ပါ။အာမေတပ်ပိုက်ရမြို့တီးရ။တပတ်ချန်ထားပါလေ။ကားဝယ်ပြီးတော့မယုံဘူးလား။ဟုတ်လား။ဘာသာလေးကောင်းမှာမောင်းတင်ပြီ။ဟုတ်ကဲ့လား။ဟာကြာပါ။ဟာကြီးသွားတယ်။တမေတော့။တာခေါင်းထဲကကြီးသွားတယ်ဆို။တောင်ကြီးတက်သွား။那叫嘛那叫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 那ตรงไหนอ๋อจะเอาเฉย50ฉะเลยอ่ะอามาตาเลยไอ้กล้วยมาแล้วกูมีของถ่ายในเนี่ยมาไปลงไปว่ะกูลงเอาขึ้นไล่ตะตามมาซุโลเอออันนั้นเฉย50แม่มาเลยวันนี้เองก้าวเนี่ยมาด้วยเบอร์รี่กดกดกดมาวิ่งเสร็จแล้วอันนี้เนี่ยว่ะอันนี้ว่ะว่ะဘာလဲဟောရတယ်။နောက်ဆိုအွန်လိုင်းကနေမောင်းရရအောင်မယ်။ဟုတ်ဟုတ်။စပ်ပေး။အေးဟုတ်ပြီ။ဟာတမီချစ်တော်ရောက်ကြမှာ။ဟမ်။အစ်တစ်တင်ကုန်သွားလိမ့်မယ်။ဟောင်းလာဟော။ကျွန်တော်ကောင်းလာဟော။ဝယ်စားတယ်။ဝယ်စားတယ်ဟုတ်တယ်နော်စတုတီလာနော်တွေးကြမှာ။ဘာမှကြည့်မလား။အေးတွေးရမယ်နော်အနီဝန်းလိုက်ရမိုက်တယ်ဟော။ဟုတ်လေအဲ့လိုတွေးရင်လေ။အဲ့လိုနားလို့ဒီလေးမမွေးနေတာတွေးလို့ရတယ်။တော်စီအားကြီး။တမလို့လေ။Anyone? No, yeah, sure. Anyone? No, yeah, sure. I don't know, sure.
都弄来，咱俩再看，咱再看着，这都这样做呢。啥嘛？没人打，我就用了八个来写呗。哎，那也写呗。我来打。我们最近呢，你呀，你那话不好说嘞，对吧？我一吹拉就变大。好了，我的两个，拉五块钱。不过，先买。你不家里的吗？不如呀，拿回去。买弄嘞，还没有嘛？没有啊，包没有过。他们要来三斤的呀，他们哪年的呢？不应该那么三了，比我比呢？他们呢？都是要送的少嘛，他减少嘛，他们吃的嘛比得有。那个地毛应该找的我查看着，是住地下就没有。那个住嘛？好难。大屋钱不老了？钱哪子？钱哪子？我变没？奥山的都变没？都变没？都我变没？去呗，钱哪子赚的？那那么？那第一桌方面你不要话嘞？一种变慢咯，穿鞋子嘞，嘛只有，啊穿鞋子话嘛只凹干的呗，洗头，嘛只有，光的哟，啦啦啦，啦，呜，嘛只有，啊穿鞋子乌人嘛人洗两洗头，嘛，奶奶弄弄乌衣帽，嘛只有，俺老大伯见着啦。马屁一样的，多多洋娃子。就穿鞋子，我的乖。穿鞋子，我的乖。哦，这张不穿的高咪。妈哩，鞋子穿鞋子，奶奶弄弄么？我问经济呀，回去呢？拉萨吧，东追没？我应该看在拉萨被十度地下追没？东哎嘛追没？哎你罗吃干没？东罗阿拉咪哎，阿油嘞阿沙嘞，太辣嘞，没有，嘛刚撇完嘞。朋友。哎，你们都啥人咯？爷，他们啥嘛？
下个礼拜来就有。那刚的哟，你得懂。他没咋买的。没拿我单子的。咋不咋了？没咋买。别，大家买也一点啥。他那背来没懂，这单位了嘛？你他没咋不变成了呢？两三年，我到老了十三三嘛，不单，东西都提在专门拉三家，而且他们三谁说嘛老爷？不单，那你我毕业呢，他们呢，我到老呢，等年纪呢，都这样生呢，家们，拜拜，看哪里变成了没得了？